သဘောကျရမှန်ပေမဲ့ချစ်ချင်တာမျိုးလည်းမဟုတ်ဘူးရဲ့ပျက်စီးသွားမဲ့ relationship တွေကိုကြောက်ပါတယ်ဒီအတိုင်းဘာဝမှမဆုံးရှုံးသွားရအောင်မင်းနဲ့ကိုအီစီကလေးတွေပဲလုပ်မယ်လေချစ်သူတွေထန်ရွှေထွေးပြီးဘာမဆိုလဲတိုင်ပင်ဖြစ်ကြမယ်မင်းကြိုက်တာလုပ်နိုင်တယ်လို့ကိုလည်းကြိုက်တာကိုလုပ်နိုင်တယ်ချစ်တယ်လို့လည်းပြောချင်းပြောမယ်မတိတိလေးစာချင်းစာမယ်။ဂယုဆိုင်နိုင်တဲ့လောက်စိုက်ပေးမယ်။ကော်ဖီဆိုင်ဓာတ်ဝိုင်းလေးမှအချိန်ဖြုံးမယ်။ပြဿနာတွေမရှာချင်ပါဘူး။စိတ်ပင်ပန်းတဲ့အခါစကားတွေပြောကြမယ်။ပျော်ပျော်ရွှင်ရွှင်လေးနေမယ်။ဂီလိုချီနီလေးဟာအေးချမ်းချောင်းမင်းလက်ဖြန်လေးကိုကရင်ပြောမယ်။အရာအလုံးဟာကံပါတလောက်ပါပဲ။ဘာကောမှမမျှော်လင့်ထားတော့ကိုလိုစိတ်မပင်ပန်းရတော့ဘူးပေါ့။ตามยุงไง